လုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ကတော့ movie recap တွေကို copyright လုပ်အောင်လို့ဘယ်လိုလုပ်ရမလဲဆိုတာအသေးစိတ်ပြတော့ပေးမှာဖြစ်ပါတယ်အဲ့တော့ movie recap လုပ်မယ်ဆိုတော့ကျွန်တော်တို့က video တစ်ပုဒ်ရှာမှာပေါ့နော်ကျွန်တော်ကတော့ YouTube ထဲမှာပဲရှာလိုက်မယ်ဗျmovie recap ဆိုမှရိုက်ရှာလိုက်မယ်နော် movie recap ဆိုမှရိုက်ရှာပြီးမှကျွန်တော်ကအခုဒီအပုတ်ကို This mafia boss pulled his shirt in a courtroom to show how he was stabbed mercilessly by ကျွန်တော်တို့ဒီအပုတ်ကိုလုပ်ပြမယ်ပေါ့နော်အဲ့တော့ကျွန်တော်ကအခု video ကို download ဆွဲမှာဆို share ကလုတ်ကိုနှိပ်လိုက်မယ်နော် share ကလုတ်ကိုနှိပ်မယ်ပြီးလို့ရှိရင်ဒီမှာမိုးဆိုတဲ့အပေါ်မှာဆက်30လေးရှိအဲ့ဒါလေးကိုတစ်ချက်နှိပ်မယ်ဗျာပြီးရင်ကျွန်တော် snap ကျုပ်နဲ့တောင်းမှာဆိုတော့ snap ကျုပ်နှိပ်လိုက်မယ်ဗျာနော်1080ကိုရွေးလိုက်မယ် okay တို့ဒီမှာတောင်းနေနော်ပြီးသွားပြီအဲ့ဒါဆိုရင်ကျွန်တော်တို့က video က down ပြီးသွားပြီဆိုတော့ကျွန်တော်တို့က transcript လုပ်ရမယ်ပေါ့လေနော်အဲ့တော့ကျွန်တော် video copy link ယူလိုက်မယ် copy link ယူပြီးသွားရင်ကျွန်တော် Chrome ကိုတွားမယ်ဗျ Chrome ကိုတွားရင်ဒီမှာ YouTube transcript ဆိုတာရှိအဲ့ဒါလေးတစ်ချက်ရှာပြီးမှနှိပ်ပေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့က YouTube transcript ပေါ်ဆုံးမှာရှိတဲ့ဥစ္စာလေးကိုတစ်ချက်နှိပ်ပေးလိုက်မယ်ဗျအမှ copy ယူထားတဲ့ဥစ္စာကို paste လုပ်ပေးလိုက်မယ်နော်ပြီးလို့ရှိရင်ဘေးနားလေးမှာ cut free transcript ဆိုတာရှိရနော်အဲ့ဒါလေးတစ်ချက်နှိပ်လိုက်မယ်အမှရခဲ့ video ကတာတော့ copy ယူလိုက်မယ်အစအဆုံးပြီးရင် Germany တဲကိုတစ်ချက်တွားမယ် Germany တဲကိုတစ်ချက်တွားရင် narrative style နဲ့ narrative style မြန်မာလိုဘာသာပြန်ရေးပြီး movie recap အတွက်ဆိုရေးလိုက်မယ်ပေါ့နော် movie recap အတွက်ဆိုမှနည်းနည်းဟုတ်ချပြီးခုနက copy ထားတဲ့ဥစ္စာကို paste လုပ်မယ်ဒီမှာ screen ရခဲ့အဲ့ဒါကို select all ယူလိုက် select all ယူမှာ copy ယူမယ်ပြီးလို့ရှိရင် Pfizer tool ဆိုပြီးမှရိုက်ရှာလိုက်မယ်ဗျ VO Pfizer2.com ဆိုမှရိုက်ရှာလိုက်မယ်ရှာရင်မှာဒီမှာတော့စလုံးကြီး9000တိရရ Pfizer tool မှာ paste လုပ်လိုက်မယ်နော်ပြီး English ဆိုတဲ့ဥစ္စာကိုကျွန်တော်ကဒီမှာမြန်မာဆိုမှမွိုင်းမြန်မာပါမယ်ကိုတစ်ချက်တိုင်းလိုက်ပြီးဒီမှာနေလာနဲ့တီဟာရှိရပဲကျွန်တော်တီဟာကိုရွေးလိုက်မယ်ဒီမှာသူ့ရဲ့ညာဘက်မှာရှိတယ်အဲ့ဒါလေးကိုတစ်ချက်နေယူမှာအတန် speed ပိုင်းချိန်လို့ရရဗျကျွန်တော်30ထားလိုက်မယ်ဗျပြီးလို့ရှိရင်အမှ generate speed ကိုနှိပ်လိုက်မတရားမျှတမှုမရှိဘဲတက်တည်မရှိလို့လွတ်မြောက်တော့မဲ့ဂျိုကလစီဗီခဲလာ serial killer ကိုတရားခွင်ထဲမှာတက်တည်ပြဖို့အတွက်ဒီမာဖီးယားဂိုင်းချုပ်က okay ဒီမှာအတန်ရခဲ့ဆိုအတန်ကိုဒီမှာ download တစ်ချက်ဆွဲလိုက်မယ်ဗျအတန်လည်းရပြီနော်ကျွန်တော်အတန်နှစ်ခုတော့ဆွဲမိပါတယ်အတန်လည်းရဆိုကျွန်တော်ကတ်တယ်ကိုတစ်ချက်တွားမယ်ကတ်တယ်ကိုတစ်ချက်တွားပြီးမှခုနကကျွန်တော်တို့တောင်းထားတဲ့ video ကိုရွေးလိုက်မယ်သူရဲ့အတန်ကိုအကုန်ဖြောင်းလိုက်မယ်ဗျကျွန်တော် mute လုပ်လိုက်ပြီနော် mute လုပ်လိုက်ပြီ ratio ပြောင်းမယ်ဗျ ratio ဒီမှာ ratio ကိုကျွန်တော်တို့ TikTok မှာတင်မှာလား YouTube မှာတင်မှာလားဆိုရှိရကျွန်တော် TikTok မှာတင်မှာမလို့ TikTok ကိုတစ်ချက်ရွေးလိုက်တယ်ပြီးလို့ရှိရင်ကျွန်တော်တို့ကအတန်ဖိုင်ထိုးရမယ်ဆိုတော့ add audio တစ်ချက်နှိပ်လိုက်မယ်နော် add audio နှိပ်မယ်ပြီးလို့ရှိရင် sound ကိုတစ်ချက်နှိပ်မယ်ကျွန်တော်ခုနက download ဆွဲထားတဲ့ဥစ္စာကိုတော့ရှာရမှာဆိုတော့ file ပုံစံလေးရှိရလားဒီမှာ file ပုံစံလေးနှိပ်မယ်ပြီးလို့ရှိရင် device ကိုပြန်နှိပ်မယ် device ကိုပြန်နှိပ်မယ်ခုနကကျွန်တော်တောင်းထားတဲ့အတန်ကို add လိုက် မတရားမျှတ
အဲ့ဒီမှာကျွန်တော်မလို့ရှင်တဲ့အရှိအပိုင်းကိုဖြတ်ထုတ်လိုက်မယ်ဗျ split နဲ့split နဲ့ဖြတ်ထုတ်လိုက်မယ်မလို့တဲ့ဥစ္စာအကုန်ဖြတ်ထုတ်လိုက်ဗီဒီယိုကအတန်းနဲ့မကတ်ဘူးဖြစ်နေတော့ဗီဒီယိုနည်းနည်းလေးနှေးလိုက်မယ်နော်ဗီဒီယိုနေတာဗီဒီယိုတစ်ချက်ထောက်မယ် speed ဆိုတဲ့ဥစ္စာလေးရှိ speed လေးဆိုတဲ့ဥစ္စာကိုတစ်ချက်နှိပ်မယ် normal ကိုတစ်ချက်နှိပ်မယ်ပြီးရင်မှနှေးလိုက်အောင်မယ်နော်ကျွန်တော်0.6 လောက်ထားလိုက်အောင်ရပြီကျွန်တော်ကိုယ့်ရဲ့ဗီဒီယိုနဲ့ကိုလိုက်အောင်တော့လုပ်ပေါ့ မတရားမျှတမှုမရှိဘဲတက်တည်မရှိလို့လွတ်မြောက်တော့မဲ့ဂျိုကလစီဗီခဲလာ serial killer ကိုတရားခွင်ထဲမှာတက်တည်ပြဖို့အတွက်ဒီမာဖီးယားဂိုင်းချုပ်ကသူ့အင်ဂျီကိုဆွဲလန့်ပြီးရက်ဆက်စွာထိုးနှက်ခံခဲ့ရတဲ့ဒဏ်ရာတွေကိုထုတ်ပြခဲ့တယ်။ဒါပေမဲ့သူ့ကိုလက်ထိတ်ခတ်ပြီးထောင်ထဲခေါ်ဆောင်သွားခံရချိန်မှာတော့မထင်မှတ်ထားတာဖြစ်လာခဲ့ပါတယ်။ထောင်ထဲရောက်ချင်းမှာအကျဉ်းသားအလုံးကသူ့ကိုအယိုအသေးပေးဥညွှတ်ကြတာကိုတွေ့လိုက်ရတယ်။အဲ့ဒီနောက်မှာတော့သူကိုယ်တိုင်လည်းရောက်နေတဲ့အဲ့ဒီထောင်ထဲမှာပဲလွတ် TikTok မှာဆိုရှင်တော့ဒီတိုင်းတင်လိုက်လို့ရတယ် YouTube မှာဆိုတော့မရအောင်သူက YouTube မှာဆိုရင်သူကကျွန်တော်ဗီဒီယိုပုံမှန်တိုင်းပြန်ထားလိုက်မယ်နော် YouTube မှာဆိုရင်သူက2စက္ကန့်3စက္ကန့်လောက်ထိပဲဗီဒီယိုယူတာကောင်းတယ်နော်2စက္ကန့်3စက္ကန့်ကိုတစ်ချက်ဖြတ်မယ်ပြီးဗီဒီယိုနည်းနည်းနှေးလိုက်မယ်အဲ့တော့4စက္ကန့်စာလောက်ရပါပြီလား မတရားမျှတမှုမရှိဘဲတက်တည်မရှိလို့လွတ်မြောက်တော့မဲ့ဂျိုကလစီဗီခဲလာ serial killer ကိုတရားခွင်ထဲမှာတက်တည်ပြဖို့အတွက်ဒီမာဖီ တက်တည်ပြဖို့အတွက်ဆိုဒီနေ့ကျွန်တော်ယူလိုက်မယ်နော်ပြီးလို့ရှိရင်ဗီဒီယိုတစ်ချက်နှိပ်လိုက်တယ်ဗီဒီယိုတစ်ချက်နှိပ်မှာဟိုးကနောက်ဆုံးဆွဲလာ free ဆိုတာရှိရယ် FREEZE free ဆိုတာဥစ္စာလေးကိုတစ်ချက်နှိပ်လိုက်ပြီးရင် share ဥစ္စာကိုမလို့အတော့ဆိုဖြတ်ထုတ်လိုက်မယ်နော် free ဆိုတာဓာတ်ပုံပြောင်းလိုက်တာဟုတ်တယ်ပြီးလို့ရှိရင်အဲ့ဒါကိုတစ်ချက်နှိပ်မယ်အပေါ်မှာ key free ရှိအဲ့ key free တစ်ချက်ချမယ်ပြီးလို့ရှိရင်အဆုံးကိုတွားမယ် key free တစ်ချက်ချမယ်ဒါလိုလေးချက်လိုက် ခဲလာ serial killer ကိုတရားခွင်ထဲမှာတက်တည်ပြဖို့အတွက်ဒီမာဖီးယားဂိုင်းချုပ်ကသူ့အင်ဂျီကိုဆွဲလန့်ပြီးရက်ဆက်စွာထိုးနှက်ခံခဲ့ရတဲ့ဒဏ်ရာတွေကိုထုတ်ပြခဲ့တယ် Okay တန်ရာတွေကိုထုတ်ပြခဲ့တယ်ဆိုအဲ့နေအောင်ပြန်တော့ကြည့်အောင်နော်ဂိုင်းချုပ်ကသူ့အင်ဂျီကိုဆွဲလန့်ပြီးရက်ဆက်စွာထိုးနှက်ခံခဲ့ရတဲ့ဒဏ်ရာတွေကိုထုတ်ပြခဲ့တယ်ဒါပေမဲ့သူ့ကိုလက်ထိတ်ခတ်ပြီးထောင်ထဲခေါ်ဆောင်သွားခံရချိန်မှာတော့မထင်မှတ် Okay ဒီနေရာမှာဆိုရင်ကျွန်တော်တို့ဒါ YouTube အတွက်ပြပေးရဆိုတော့နော် YouTube ဆိုတော့ခုနကငါပုံစံအတိုင်းပဲဓာတ်ပုံပြန်ထုတ်မယ်ဗီဒီယိုထုတ်တော့ YouTube မှာဆိုရင်တော့ဓာတ်ပုံများများသုံးပေးရတော့ copyright လုပ်ဖို့တော့အသေးချဆုံးပဲ ထုတ်ပြခဲ့တယ်ဒါပေမဲ့သူ့ကိုလက်ထိတ်ခတ်ပြီးထောင်ထဲခေါ်ဆောင်သွားခံရချိန်မှာတော့မထင်မှတ်ထားတာဖြစ်လာခဲ့ပါတယ်ထောင်ထဲရောက်ချင်းမှာအကျဉ်းသားအလုံးကသူ့ကိုအယိုအသေးပေးဥညွှတ်ကြတာကိုတွေ့လိုက်ရတယ် Okay ထောင်ထဲရောက်ချင်းဆိုအဲ့နေရာနဲ့ပြန်စားလိုက်မယ်နော်အဲ့တော့မထင်မှတ်ထားတာဖြစ်လာခဲ့ပါတယ်ထောင်ထဲရောက်ချင်းမှာအကျဉ်းသားအလုံးကသူ့ကိုအယိုအသေးပေးဥညွှတ်ကြတာကိုတွေ့လိုက်ရတယ်အဲ့ဒီနောက်မှာတော့ ဒီနားလေးကိုဝင်ရတော့တွေးလိုက်ရတယ်ဆိုရင်နေရာပြန်ဖြတ်မယ် sorry ဒီနေရာကို key frame ချမယ် key frame အဆုံးမှပြန်ချမယ်ဗီဒီယိုနည်းနည်းလေးချဲလိုက်မယ်နော် အယိုအသေးပေးဥညွှတ်ကြတာကိုတွေ့လိုက်ရတယ်အဲ့ဒီနောက်မှာတော့သူကိုယ်တိုင်လည်းရောက်နေတဲ့အဲ့ဒီထောင်ထဲမှာပဲလွတ်သွားပြီလို့ထင်ထားတဲ့အဲ့ဒီဂျိုပလက်စီဗီခဲလာကိုတွေ့လိုက်ရတဲ့အခါ ကျွန်တော် IT ပဲပြတော့မယ်ဗျာနော်အဲ့တိုင်းလိုက်လုပ်သွားမယ်ဆိုလို့ရှိရင်တော့လုံးဝတခြားဘောကတော့ copyright ကလုပ်ဖို့တော့ change တွေလုပ်ပါတယ်ဗျာ Okay အားလုံးကျေးဇူးတင်ပါတယ်